အားလုံးပဲမင်္ဂလာပါ။စိုင်းဆရာမိခိုက်ဆူဆိုင်ရေးသားချရီ။ဟယ်ရီပေါ်တာနဲ့မိစားခမဆောင်ဆွေဆောင်တွေကအပိုင်းစနစ်ကိုဆက်ပြီးမှတင်ဆက်ပေးပါဦးမယ်။ရှုံးနဲ့ဟာမီယိုရကဟယ်ရီကိုလမ်းကြည့်လိုက်ကြတယ်။ဘာကြောင့်?ဘာကြောင့်လဲဆိုတော့ဟယ်ရီကရှင်းပြဖို့အတွက်ဟန်ပြင်လိုက်တယ်။သူ့ရဲ့နှလုံးသားမှာလေးမြန်စွာခုန်နေလေပါတယ်။အကဲ၍သူကလွယ်ပြီးတခြားဘသူမှမကြားရတဲ့ခန္ဓာတွက်တူကင်မဲ့တဲ့အတန်တန်ကသူကိုအဲ့ဒီနေရာကိုခေါ်ဆောင်သွားတယ်ဆိုတာသူတို့ကိုရှင်းပြလိုက်မယ်ဆိုရင်ယုတ်တိရှိမှမဟုတ်ဘူးဆိုတာတစုံတယောက်ကသူ့ကိုပြောပြနေပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအရင်ပင်မပြီးအဲ့ချင်နေကြလို့ပါတယ်။ညစာလုံးဝမစားဘဲနဲ့ပေါ့။ Snake ကတော့ပြောလိုက်တယ်။အောင်ဝဲရတလူမျိုးပဲအပြုံးသွင်းကသူ့ရဲ့ပိန်ချုံနေတဲ့မျက်နှာပေါ်မှာဖြက်ကနေပွင့်လာတယ်။တစီတွေကတက်ရှိလူသားတွေကိုသူတို့ရဲ့ပါတီပွဲမှာတင့်လျော်တဲ့အစားအစာကျွေးနိုင်ပဲလို့ငါတော့မထင်မိဘူး။ကျွန်တော်တို့ကစားမမစားကြပဲ။ရှုံးကပြောလိုက်တဲ့အချိန်သူ့ပိုက်ထရန်နေကွီကနေကျင်းလောင်စွာနဲ့မိသွားပါတယ်။စနေရဲ့မနစ်မြုပ်ဖွဲ့အပြုံးကပို့ပြောမှကျေပြန့်လာပါတယ်။ဒီပေါ်တာဟာလုံးဝမယုံကြည်အောင်ကျွန်တော်အကြံပြုပြစီပါမခကြည်။သူဟာကျွန်တော်တို့ကိုဇလန်းစုံပြောပြဖို့အစင်သင်မဖြစ်သေးခင်ချီအချက်အလက်တွေကိုဖုံးကွယ်ချမယ်ဆိုလို့ရှိရင်ဒါဟာအကြံကောင်းတစ်ခုဖြစ်ပါလိမ့်မယ်။သူရိုးသားလာဖို့အစင်သစ်ဖြစ်ချိန်အထိ Gryffindor Quidditch အသင်းကနေနှုတ်ပယ်ထားတဲ့နဲ့လို့ကျွန်တော်ယူဆပါတယ်။တကယ်ပဲလား Severus လူငယ်လေးတယောက်က Quidditch ကစားတာကိုပိတ်ပင်တားမြစ်စရာဘာအကြောင်းပြချမ်းမှငါရှာလို့မရအောင်။ဒီကြောင့်မကတပည့်စည်းတန်တဲ့ကောင်းကိုအယိုက်ခံရတာလည်းမဟုတ်ဘူး။ဟယ်ရီပေါ်တာအမကျူးလွန်ခဲ့တာဆိုတာကိုတိတာထင်ရှားအောင်ကြားနိုင်တဲ့အချက်လည်းလုံးဝမဟုတ်ဘူးလို့ပရိုဖက်ဆာမက်ကွန်နာဒေါကတော့ပြက်သားစွာနဲ့ပြောလိုက်တယ်။ဂျဘဲတူကဟယ်ရီကိုစူဇန်လှိလာတလို့ကြည့်လိုက်တယ်။သူ့ရဲ့အပြာရောင်ဖျက်ဖျက်အကြည့်က H3 ရောင်ကြီးနဲ့အစစ်ခံရတလို့မျိုးပဲဟယ်ရီကိုခံစားစေပါတယ်။အပြစ်ရှိကြောင်တက်တည်မပြနိုင်သေးတော့ချိုးသားနေစေပါစီပါရက်စ်ဂျဘဲရူကခိုင်မာစွာနဲ့ပြောလိုက်ပါတယ်။စနိတ်မှာဒေါသထွက်ပေါ်ရတယ်။ Fish ကတော့အဲ့ဒီနေပါပဲ။ကျွန်တော်ရဲ့ကြောင်ကိုကြောင်ရုပ်ဖြစ်အောင်အပြုစားခံရတာလေ။ကျွန်တော်အပြစ်တန်နေနေတော့ပြီးတာပြင်းချင်တယ်။ Fish ကအဲ့လိုစူးရှစွာနဲ့အော်ဟစ်လိုက်တယ်။သူ့ရဲ့မျက်လုံးအစုံကဝိုင်းဆက်ပြူးကျင်နေကြတယ်။ငါတို့သူမကိုပြန်ပြောမှကုသနိုင်မှာပါအာဂတ်။ဂျဘဲရူကသူ့ကိုစိတ်ရှည်လက်ရှည်နဲ့ဖြောင်းဖြားလိုက်တယ်။အခုကလေးချင်းမက်ဒမ်ဘူဖရီကတော့စီမီတောက်ပင်တွေကိုကုသတဲ့အခါမှာအသုံးပြုဖို့ပြင်ဆင်နေတယ်။စီမီတောက်ပင်တွေကအရွယ်အစားစံချိန်မီလာတာနဲ့တပြိုင်နက်မစ္စစ်နော်ရစ်ကိုပြန်ပြောင်းမအသက်သွင်းဖို့စီးရုံငါဖို့ဆက်နိုင်လိမ့်မယ်။ကျွန်တော်ဖို့ဆက်ပြီးမယ်လေ။ကျွန်တော်အရီစီးရဖို့ဆက်တာအခါတရာလောက်ရှိပြီ။အသက်ပြန်သွင်းတဲ့စီမီတောက်စီးရင်လောက်တော့ကျွန်တော်အဲ့နေရင်တောင်ဖော်ဆက်နိုင်တယ်လို့လောဟက်ကကြားဖြတ်ပြီးပြောလိုက်ပါတယ်။တစ်စက်လောက်ဗျာ။ကျွန်တော်အကြောင်းမှာစင်းရီတွေအကြောင်းတင်နေစရာပါ။ဂျားတော့ကျွန်တော်ကိစ္စပဲ။ Snake ကတော့ ADA နဲ့ပြောလိုက်တယ်။အားလုံးကတော့ကတိကအောင်ဖြစ်ပြီးမှငြိမ်သွားကြတယ်။မင်းတို့သွားနိုင်ပြီ။ဂျေဘယ်ရိုကဟယ်ရီ၊ရွန်နဲ့ဟာမီယိုတို့ကိုခွင့်ပြုလိုက်တယ်။သူတို့ကအခန်းထဲကနေမပြေးရုံတက်မယ်။ခြေလဲတွေနဲ့ပဲလေမြန်စွာထွက်လာခဲ့ကြတယ်။လောဟဲ့ယုံခဲ့ရဲ့အပေါ်တက်ကိုသူတို့ရောက်လာတဲ့အခါမှာသူတို့ကစာသင်ခန်းအလွတ်တစ်ခုထဲကိုဝင်လိုက်ကြပြီးတော့သူတို့ရဲ့နောက်ဘက်ကတံခါးကိုအတမ်းမမီအောင်ပိတ်လိုက်ကြတယ်။ဟယ်ရီကသူ့တငယ်ချင်းတစ်ယောက်ရဲ့ညိုမောင်းနေတဲ့မျက်နှာတွေကိုတစ်ချက်ဆွေးကြည့်လိုက်တယ်။ငါကြားရတဲ့အတန်အကြောင်းသူတို့ကိုပြောပြတဲ့နယ်လို့မင်းတို့အထင်ကြလား။ဟွန်းမထင်။သူကတော့မဆိုင်မတော့ပဲပြန်ဖြေလိုက်ပါတယ်။တခြားဘယ်သူမှမကြားရတဲ့အတန်တွေကိုကြားရတာဟာကောင်းတဲ့လက္ခဏာမဟုတ်ဆုံးကွေလောကမှာပါပေါ့ရုပ်အတန်တွေကနေတစုံတရာကြောင့်ဟယ်ရီကမေးစရာရသွားတယ်မင်းတို့ကတော့ငါ့ကိုလုံးဝယုံပါနဲ့နော်မယုံလားငါယုံနေဆိုတာပြောနေစရာလိုသေးလို့လားကွာဒါပေမဲ့အဲ့ဒါဟာဘလို့မှမသိတဲ့ကိစ္စဆိုတော့မင်းဝန်ခံရလိမ့်မယ်ရုပ်ကတော့လင်းမြန်စွာနဲ့ပြောလိုက်တယ်ဘလို့မှမသိတဲ့ထူချာစမ်းကြဲတဲ့ကိစ္စဆိုတာငါသိပါတယ်။ကိစ္စတစ်ခုလောက်ကသ
ချူချာစမ်းကျင်နေတယ်။နေရမရေးသားချတာပါပါလိမ့်။မိစာခန်းဆောင်ပွင့်သွားပြီတဲ့။အဲ့ဒါဘာတိတ်ပဲလဲကွာ။ဟယ်ရီကတော့အဲ့လိုပြောလိုက်တယ်။တိလား။အဲ့ဒါတကွခုကိုအချက်ပေးလိုက်တာမျိုးပဲ။ငါ့အထင်ကတော့တရားရောက်ကငါ့ကိုဟော့ရှ်ဝုတ်မှာရှိတဲ့မိစာခန်းဆောင်အကြောင်းတခါတော့ကပြောဘူးတယ်ကွာ။ဘီဖြစ်မယ်နဲ့တူတယ်။ဘရိုကတော့ဖြည်းဖြည်းချင်းပြောလိုက်တယ်။ဟယ်ရီကဒါနဲ့မျိုးမစစ်ဆိုတာဘာဖြစ်လို့တော့ဘရိုကတော့တခွိခွိနဲ့ရှိလိုက်တဲ့အတွက်သူအံ့ဩသွားတယ်။အေးအဲ့ဒီကိစ္စကရည်စရာတော့မဟုတ်ပါဘူး။ဒါပေမဲ့ fish လိုမျိုးပေါ့ကွာ။မျိုးမစစ်ဆိုတာမောမိသားစုကပေါက်ဖွာလာတဲ့ဆုံးပဲ။ဒါပေမဲ့အဲ့ဒီဆုံးမှာဘာမော်တကူမှမရှိဘူး။လူသားတွေကပေါက်ဖွာလာတဲ့ဆုံးကဝေးမျိုးသွေးမစစ်တွေနဲ့ဆန့်ကျင်ပဲပေါ့ကွာ။လူသားတွေကပေါက်ဖွာလာတဲ့ဆုံးကဝေးမျိုးသွေးမစစ်တွေနဲ့ဆန့်ကျင်ပဲပေါ့ကွာ။ဒါပေမဲ့သွေးမစစ်တွေကတတော်ကိုပုံမှန်မဟုတ်တာကွာ။ Fish က Quish Manda စာစာဝါနဲ့မောပညာသင်နေဆိုကလေးက "तू आ မျိုးမစစ်ဖြစ်မယ်လို့ငါအတွက်ချပေးတာပဲ။ဒီเจ้าကတတော်ကိုရှင်းပြယူရမှာကွာ။ဘာကြောင့် तू आ เจ้าသားတွေကိုဒီလောက်တောင်မှမုံသီးနေရတာလဲဆိုတဲ့အကြောင်းမျိုးတွေပေါ့ကွာ။ तू आ ခါခါတီတီဖြစ်နေတာဟု။ Ron ကပြောရင်းနဲ့ကြီးနဲ့စွာပြုံးလိုက်တယ်။ကျောင်းတဲ့နေရာကနေနိုင်ရည်တန်ကြားလိုက်ရတယ်။ညတကောင်လျှောက်ပြီး snake ဒီဖက်ကိုရှောက်လာပြီးငါတို့ကိုမတရားအမှုမစစ်ခင်အဲ့ရန်ဝင်ကြရင်ကောင်းမယ်။ရဲ့အနေငယ်ကြတော့ကျောင်းသားတွေက Mrs. Norris ပြူစားခံရတဲ့ကိစ္စနဲ့ပတ်သက်ပြီးအနေငယ်လောက်ပဲပြောနိုင်ကြပါတယ်။သူမပြူစားခံနေရတဲ့နေရာအနီးကျဝိုက်မှာပြူစားတဲ့သူပြန်လာလိမ့်မယ်လို့သူတွေးမိတယ်လို့မျိုးခောက်တုတ်ခောက်ပြန်ရှောက်နေခြင်းဖြင့် Fish ကအဲ့ဒီကိစ္စကိုကျောင်းသားအလုံးရဲ့စိတ်ထဲမှာတယ်လွင်လန်းဆက်နေမြဖြစ်အောင်လုပ်နေပါတယ်မစ္စစ်ကိုဝါရဲ့အမျိုးမျိုးသောမော်အညစ်ကြီးတန့်စင်စီနဲ့ဖစ်ကနေရံပေါ်ကစာတန်ကိုပို့တိုင်စီးကြောနေတာကိုဟယ်ရီကတွေ့သွားပြီမဲ့လေဘာမှတော့ကြောက်မထူးပါဘူးအဲ့ဒီစလုံးလေးမှာကြောင်းသားချက်မှာထင်းရှားစွာတောက်ပမြင်တောက်ပနေတာပါဖစ်ကအခင်းပြစ်ပွားခဲ့တဲ့နေရာမှာစောက်ကြည့်မနေပြန်လဲလူသွားစကြာတွေကိုအနီးရောက်မျက်လုံးတွေနဲ့မျက်စိတောက်တောက်ကြည့်နေတတ်ပြီးတော့မတင်ကားတဲ့ចောင်းသားတွေကိုសောက်ဖန်ပြီးအသက်ရှူတဲ့အရန်ပြင်းနေတိတ်ပြော်မှပြောနေပုံရတယ်။စားတဲ့ပြည့်မှုတွေနဲ့သူတို့ကိုတံပေးဖို့ကြိုးစားလေးရှိပါတယ်။ဂျင်းနီမှာ Mrs. Norris ရဲ့ကံကြမ္မာကြောင့်အလွန်အမင်းစိတ်အနှောက်အယှက်ဖြစ်သွားပုံပေါ်ပါတယ်။ Ron ရဲ့ပြောစကားကသူမကចောင်းအရန်ချစ်တဲ့သူဖြစ်တယ်ဆိုတာကိုလည်းသိရတယ်။ဒါပေမဲ့နေမစ္စစ်နော်ရစ်အကြောင်းကကောင်မသိလို့ပါဟာရွန်ကသူမကိုလန်ဆန်ပေါ့ပါစွာနဲ့ပြောလိုက်တယ်အယိုသားဆုံးပြောရမယ်ဆိုလို့ရှင်တော့အဲ့ဒီကျောင်းမကြီးမရှိတာငါတို့အတွက်အများကြီးကောင်းတယ်ဂျင်းနီရဲ့နှကန်းသားတွေကတက်ဆက်ဆက်နဲ့တုံ့ပြန်နေပါတယ်ဒီလိုတက်တော့ကြီးဖြစ်သွားတာမျိုးကဟော့ရှ်ဝုတ်မှာအရင်ကဖြစ်လိဖြစ်ချာမရှိဘူးဟာရွန်ကတော့သူမကိုအခိုင်အမာပြောလိုက်ပါတယ်ဒီလိုလုပ်တဲ့ဦးချက်ချောင်းကောင်းကွန်သားသူတို့ဖမ်းမိသွားရင်တော့သူ့ကိုချက်ချင်းကြီးကနေမောင်းထုတ်ပြစ်လိုက်မယ်။သူကြောင်းထုတ်မခံရခင် fish ကိုကြောက်ရွံ့ဖြစ်အောင်ပြုစားဖို့အချိန်ရပါစေလို့ငါတော့ဆုတောင်းပါတယ်။ဟာ sorry ငါဟာတလောက်တာပါဟာ။ဂျင်းနီရဲ့မျက်နှာမှာသွေးစုပ်ပြောင်းမှဖြူဖက်ဖြူရော်ဖြစ်သွားတဲ့အချိန် Ron ကသူ့ရဲ့စကားကိုကမဲကတဲ့မဲ့ဖာထေးလိုက်ပါတယ်။အရီပြုစားမှုဟာဟာမီယွန်းအပေါ်မှာလည်းအကျိုးသက်ရောက်မှုရှိတယ်။ Karin ဆိုလို့ရှိရင်ဟာမီယွန်းကစာပဲ့ခြင်းနဲ့အချိန်အတော်တော်များများကိုကုံလွန်လိမ့်ရှိပြီမယ်လေအခုခါမှာသူမကလုံစရာဘာမှမရှိတယ်လို့ဖြစ်နေတယ်သူမဘာဖြစ်နေတာလဲလို့သူတို့ကမေးပြီမယ်လေဟယ်ရီနဲ့ရွန်နော့ကဘာဖြစ်မှမမေ့ရရမသိကြဘူးဗုဒ္ဓဟူးနေ့ရောက်တဲ့အခါမှာပဲအဲ့ဒီအဖြေကဖွားကနေနဲ့တင်းလိုက်ရတာပါအဲ့ဒီနေ့ကစိတ်ရည်တင်တဲ့အခန်းမှာဟယ်ရီတယောက်ထင်းနှောက်ကြချိန်နေခဲ့တာပါစနေကစာသင်ခုံးလေးပေါ်ကနေပိုးကောင်လေးကိုရှင်းခိုင်းနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။နေ့လယ်စာကိုကပြားကရစပြည့်နောက်ဟယ်ရီကရိုးနဲ့စာကြည့်တိုင်းမှာတွေ့ဖို့အတွက်အပေါ်ထက်ကိုတက်လာခဲ့တဲ့အချိန်ရမျက်စည်းပင်ပေးတာအထူးသိမ်းမှုတဲ့ဟပ်ဖက်ပတ်အဆောင်ကနေ Justin Fish Flash လေးကသူ့စီကိုလာနေတော့မြင်လိုက်တဲ့အတွက်ဟယ်ရီကတော့ Hello လို့နှုတ်ဆက်ဖို့ပါဆက်ဟလိုက်ရုံပဲရှိပါသေးတယ်။ Justin ကသူ့ကိုမြင်သွားပြီးဟယ်ရီနဲ့ဆက်ကျင်ဘက်ကိုရှုပ်ခြင်းပဲလေမြန်စွာလက်ထွက်သွားပါတယ်ဟယ်ရီကစာကြည့်တိုင်းနောက်ဘက်ခြမ်းမှာမော်ပညာသမိုင်းအေစာရီကိုပေဒန်နဲ့တိုင်းနေတဲ့ရွန်ကိုတွေ့လိုက်တယ်
Professor Bing ကတော့သူတို့ကိုဥရောပဆုံးကဝေးတွေရဲ့အလဲပိုင်းခေအစီဝေးဆိုတဲ့သုံးပီခက်ရှည်လာတဲ့စာရေးစာကုန်းတစ်စောင်ကိုရှင်းခိုင်းချပါတယ်။ငါယုံတော့မယုံ။ငါစာရေးစာကုန်းကရှစ်လက်မလောက်တူနေတယ်တဲ့။ရောကသူ့ရဲ့ PowerPoint ကိုလက်ထံမှာလွှတ်ချရင်ဒေါသတကြီးနဲ့ပြောလိုက်ပါတယ်။ PowerPoint ကအခွေလိုက်ကလေးပြန်ပြန်မှလိတ်သွားတယ်။ဟာမီယုစာကတော့လေးပေနဲ့ခုနှစ်လက်မရှိတယ်ကွ။ပြီးတော့သူ့လက်ရည်တွေကတတလေးတွေ။ဟာမီယုဘယောက်နေရလဲ။ဟယ်ရီယာတိုက်တာတဲ့ပေချိုးကိုကင်ပြောမှသူ့ရဲ့ PowerPoint ကိုဖြေးချရင်မေးလိုက်ပါတယ်။အဲ့ဒီအနာတဝိုက်မှာရှိမှာပေါ့။ဒရွန်ကစာအုပ်စင်တွေဖတ်ကိုလက်ညှိုးညွှန်ပြရင်နဲ့ပြောလိုက်ပါတယ်။နောက်ထပ်စာအုပ်တအုပ်ရှာနေလိုက်မယ်။ငါအထင်တော့ခရစ်စမတ်မတိုင်ခင်မှာစာကြည့်တဲ့ဒီကုလုံကိုဖတ်ဖို့သူစူးစမ်းနေရလားမသိဘူး။ဟယ်ရီကရုတ်ကို Justin Fletchley ကသူ့နဲ့ဝေးရာကိုထွက်ပြေးသွားတဲ့အကြောင်းပြောပြလိုက်ပါတယ်။မင်းပါခရုဆိုင်နေရတာလုံးအဲ့ဒီကောင်ငကြောင်ပါကွာလောဟက်ကိုအရင်ကြီးမြတ်တယ်လို့ထင်နေကြတဲ့အမိုက်တွေဟာငကြောင်နေကြီးပဲကွာဟာမီယိုကစောင်းစင်များကြားနေခေါင်းထောင်လာတယ်သူမမှာစိတ်ကတိကအောင်ဖြစ်သွားပုံရပြီမယ်လေနောက်ဆုံးမှာတော့သူတို့ကိုစကားဆပြောပါတယ်ဟောဝတ်သမိုင်းစရစောက်ကသူများငားသွားပြီသူမကဟယ်ရီနဲ့ရွန်တို့ရဲ့ဘေးမှာထိုင်ချရင်ပြောလိုက်ပါတယ်ဒီမှာငားဖို့ကြိုးပြောမှစီးရင်ပြီးထားကြတာလေနှစ်ပတ်ဆောင်လောက်ရှိတယ်ငါရဲ့စာအုပ်ကိုအိမ်မှာမချခဲ့မိရဲ့ကောင်းတာဒါပေမဲ့ငါရဲ့ကျောပေါ်အိတ်ရှီကလောဟက်ရဲ့စာအုပ်တွေနဲ့ပဲပြစ်နေတော့အဲ့ဒီစာအုပ်ကိုငါထည့်ပြီးမှထည့်လို့မရတော့ဘူးဟာနေအဲ့ဒီချိန်ကဘာကိုသိချင်လို့လဲဟယ်ရီကတော့သူ့အဲ့လိုမေးလိုက်တယ်ဟာမီယိုကလူတိုင်းသိချင်နေကြတဲ့မိစ္ဆာခန်းစာအုပ်ကြောင့်ပေါ့ငါလည်းမမှတ်မိတော့ပြီးတော့ဒဏ္ဍာရီအကြောင်းကိုလည်းဘယ်စာအုပ်ထဲမှမရှာမတွေ့ဟာမီယိုကနှကန်းကိုကိုက်ရင်နဲ့ပြောလိုက်တယ်ဟာမီယိုငါ့ကိုနေ့ရက်ဆိုင်စာကုန်ခဏလောက်ပေးဖက်ပါဟာရှင်ကနိုင်ယူကြည့်နေအသေးအံပြောလိုက်ပါတယ်ဟွန်းပေးမဖက်နိုင်နေ့စဲရက်လောက်ဖက်မှပြီးမှာငါနှစ်လက်မလောက်ပဲလိုနေတာဟာလုံးစမ်းမှာဟာခါလောင်ထိုးတဲ့ထွက်ပေါ်လာပါတယ်ဒွန်နဲ့ဟာမီယိုတို့ကမောပညာသမိုင်းတင်ဖို့အတွက်ရှေ့ကနေဥဆောင်ပြီးသွားရင်တလန်လုံးညှင်းခုန်သွားကြတယ်မောပညာသမိုင်းကသူတို့ရဲ့အချိန်စင်းထဲမှာပြင်းကြီးစရာအကောင်ဆုံးသင်ကန်းစာဖြစ်ပါတယ်။သင်ကြားသူမှာ Professor Bish ဖြစ်ပြီးတော့ကျောင်းသားတွေရဲ့တူးသီးသောတစီစရာဖြစ်ပါတယ်။သူတို့ရဲ့သင်ကန်းစာတွေမှာစိတ်လှရှားစရာအကောင်ဆုံးဖြစ်ပျက်လေးရှိကြတော့ကျောင်းသင်ဘုံကိုဖြတ်တန်းပြီး Professor Bish ကအခန်းထဲကိုဝင်လာတဲ့အချိန်မှာပဲဖြစ်ပါတယ်။ထင်လက်ပြီးစိတ်သိမ်းချိုင်နေ Professor Bish ကသူတည်သွားလို့တည်သွားမှာတတိမချမိသေးဘူးလို့ကျောင်းသားတွေကပြောကြတယ်။သူကစာသင်ရမယ့်ရက်တွေရိုးစင်းစွာအိယာကနေချပြီးတော့သူ့ရဲ့ခန္ဓာကိုယ်ကိုဝန်ထမ်းခန်းထဲမှာရှိတဲ့မိဖို့ရဲ့ရှေ့ကကလတ်ချိုင်ပေါ်မှာခြားခဲ့လေးရှိပါတယ်။သူ့ရဲ့လုပ်ငန်းဆောင်တာတွေဟာရိုးစင်းရှင်းလင်းပြောမှပြောင်းလဲခြင်းမရှိပါဘူး။အခုလေးခါရိုက်လို့ပါပဲ။ပြင်းစရာကောင်းလာပါတယ်။ Professor Bish ကမဆွဆောက်တီဖွင့်ပြောမှကျောင်းခန်းထဲမှာရှိတဲ့ကျောင်းသားအတိုင်းမိမောပြောမှအိပ်ပျော်သွားခါနေအထိဖုံဆုပ်ဆက်အိုကြီးတစ်လုံးကိုထိုင်မိုင်လေးတွဲပြောမှပြင်းကြီးဖွဲကောင်းတဲ့အတန်နဲ့စာဖက်ပြနေပါတယ်။တကားတလေမှာတတိပြင်ဝင်လာအောင်နမေချမောင်ဖော်ရင်တော့နေဆွဲတွေကိုရှေလျားစွာရေးမကြရပြောတပံပြေပြောမှအိမ်ငိုက်ကုန်ကြပြန်ပါတယ်။သူကနိုင်ဝက်လောက်ပြင်းကြီးဖွဲပြောနေပြောမှနောက်မှပဲတကားမှမဖြစ်ဖြစ်ဘူးတဲ့အဖြစ်ပြက်တခုပေါ်ပေါက်လာလေးပါတယ်။ဟာမီယွန်ကသူမရဲ့လက်ကိုမြောင်းလိုက်တာဖြစ်ပါတယ်။ Professor Bish က1989ခုနှစ်မှာကျင်းပခဲ့တယ်ဆုံးကဝေနီနောဖလေပွဲကိုဗင်းရှင်အကြောင်းကိုညီငွေဖွဲကောင်းစွာရှင်းပြနေရကနေအံ့ဩသွားကြဟန်နဲ့သူမကိုလဲကြည့်လိုက်ကြတယ်မစ္စစ်အဂရင်ကာပါပရိုဖက်ဆာမိစာခန်းဆောင်အကြောင်းဆရာကျမတို့ကိုပြောပြနိုင်မလားလို့ပါဟာမီယိုကရှင်းလင်းပြီးသားစွာနဲ့ပြောလိုက်တယ်အဲ့ဒီစကားကြောင့်ထိုင်ပြောမှာပဒင်းပေါက်ပြင်ပတ်ကိုငှီးနေတယ်တော်မတ်ကတွေ့ဝင်မိမောနေရကနေစကနေတတိဝင်လာပြောပါဇက်ဟောင်းတာဖြစ်သွားပါတယ်ဒေးဗစ်ဒါဘရောင်းရဲ့ခေါင်းကလက်မောင်းတစ်ဖက်ကြမှာမအိနေရကနေထောင်းလာပြီးဒေးဗလီရဲ့ကြတောင်းစစ်ကတော့စပွဲဆောင်ပေါ်ကနေပြုတ်ကျသွားလိပါတယ်ပရိုဖက်ဆာဘင်းကလက်တော့ပုတ်ခတ်လှုပ်လိုက်တယ်ငါရဲ့သင်ခန်းစာကမောပညာသမိုင်းအကြောင်းပဲသူကချောင်းတွေ့ပြီးချွဲကပ်နေတဲ့အတန်နဲ့ပြောလိုက်တယ်
ငါကအချက်လက်တွေပဲတင်ပေးတာ Mrs. Green ရဲ့ပုံပြင်တွေဇန်နဝါရီနေ့တင်တာမဟုတ်ဘူးကွာ Beach က၆ဟက်လိုက်ပြီးတော့အတန်တတိလေးနဲ့ဆက်ပြောမှပြောလိုက်တယ်အဲ့ဒီနေ့စက်တင်ဘာမှာစာဒီနီယံမော်ပညာရှင်တွေရဲ့ဆက်ကော်မတီကသူစကားမှာအထစ်ထစ်အငုံငုံနဲ့ရက်သွားပြီးဟာမီယိုရဲ့လက်ကလေထဲမှာဝေရဲနေပြန်တော့ကြောင့်ကျေးဇူးပြုပြီဆရာဒဏ္ဍာရီတွေမှာလည်းအဲ့ဒီဒဏ္ဍာရီကိုပြစ်ပေါ်လာစီတဲ့အခြေခံအကြောင်းတရားတွေရှိနေခဲ့တယ်မလား Professor Beach ကသူမကိုအံ့အားသင့်စွာနဲ့ကြည်နေမိပါတယ်တက်ရှိလူပဲဖြစ်ဖြစ်တက်မဲ့တစီပဲဖြစ်ဖြစ်သူစကားကိုကြားဖြတ်ဝင်ပြောတဲ့သူမျိုးတယောက်မှမရှိခဲ့ဘူးဆိုတာ Harry ကတော့သိချာသိတယ်။ရှိပါတယ်။အဲဒီလိုစစ်စစ်ပေါ့ပေါ့ပြောရင်တော့ပြောလို့ရတာပေါ့လို့။သူကတော့အဲ့လိုကြောင်သားမျိုးကိုတခါမှမမြင်ဘူးတဲ့ပုံစံမျိုးနဲ့ဟာမီယုကိုတည်တည်ချာချာစိုက်ကြည့်လိုက်တယ်။ဘလို့ဝဲဖြစ်ဖြစ်မင်းပြောတဲ့တန်တားကြီးမျိုးကတော့တကယ်ကိုအဖွဲတည်ရဲ့လက်ဖြားခံလောက်တဲ့ကိစ္စမျိုးပဲ။ရုပ်တိမရှိဘူးဆိုရင်တော့မှပေါ့။တို့ရတွင်အခုခါမှာတတန်းလုံးက Professor Beach ရဲ့စကလုံးတိုင်းကိုအမိအယအာယုံဆိုင်နားထောင်ကြလာပါပြီ။ Beach ကသူ့ရဲ့အလုပ်ကိုမုံဝမ်းဝမ်းနဲ့ကြည့်လိုက်တဲ့အချိန်ကျောင်းသားတွေရဲ့မျက်နှာတိုင်းမှာသူ့ဘက်ကိုလက်ထားကြတယ်။ဒီလိုတာမန်နဲ့မတူတဲ့စိတ်ဝင်စားမှုကိုရလိုက်တဲ့အတွက် Beach အနေနဲ့ဘဝင်ထိသွားတယ်ဆိုတာ Harry ကတော့သိချပေါ့ပြောနိုင်တယ်။အမ်ကောင်းပြီလေစဉ်းစားပြရစင်အောင်မိစ္ဆာခန်းဆောင်သူကဖြင်းညင်းစွာနဲ့ပြောလိုက်တယ်လွန်ခဲ့တဲ့နှစ်ပေါင်းတထောင်ကျော်လောက်ကလေးကဒီဟော့ဝတ်ကျောင်းကြီးကိုစပြောင်းမတီထောင်ခဲ့တယ်ဆိုတာကိုတော့မင်းတို့အားလုံးကတော့သိကြပြီးသားပါပဲ။နေ့စွဲအတီချကိုတော့သိချာမသိ။အဲရီခစ်ကဒီကိုစွန်ပကအကြီးမားဆုံးစုံကဝေလေးယောက်ကတီထောင်ခဲ့တာပေါ့ကွာ။နောက်ပိုင်းမှာကျောင်းဆောင်လေးခုကိုသူတို့ရဲ့နာမည်အတီတီမှတ်ခေါ်ခဲ့ကြတယ်။ Godric Griffith တို့ Hagar Faber Rowena Ravitlaw နဲ့စလာစာစလီထရင်တို့ပေါ့သူတို့ကဆက်စွတ်တဲ့မက်ကေတွေနှလုံးတွေနဲ့ကင်းဝင်နေတဲ့နေရာမှာဒီရဲတိုက်ကြီးကိုအတူတကွတိဆောက်ခဲ့ကြတယ်အဲ့ဒီခေတ္တကမောပညာဆိုရင်တာမလူတွေကအသေးလေးကြောက်ရွံ့ကြတဲ့အချိန်ပေါ့စုံတွေကဝေးတွေဟာလူတွေရဲ့ဝိုင်းဝန်းဖိနှိပ်မှုကိုခံစားနေကြတဲ့အချိန်ဆိုရင်လေမမားပါဘူးဘေ့ချ်ကခဏရက်လိုက်ပြီးတော့အခက်ပပတ်လဲလဲကိုရီဝီစွာငေးကြည့်နေဆက်ပြောပါတယ်နေတော်ကြတဲ့ချိတီထောင်ထားတဲ့သူတွေကတင်းကြီးတင်းညွတ်တဲ့အလလုကြတယ်။မောပညာဆရှိတဲ့လူငယ်လေးတွေကိုရှာပြောမှရဲတိုက်ကိုခေါ်ယူပြီးမောပညာသင်ကြားပေးကြတယ်။ဒါပေမဲ့နောက်ပိုင်းမှာသူတို့အချင်းချင်းသဘောထားကွဲလဲမှုတွေဖြစ်လာကြရော။စလင်ထရီနဲ့ဂျန်နက်သုံးယောက်ရဲ့အကြောင်းမှာစပြောမှစိတ်ဝမ်းကွဲစရာဖြစ်လာကြတယ်။စလင်ထရီရဲ့ဆန္ဒကဟောဝတ်မှာသင်ကြားတဲ့ကျောင်းသားတွေကိုတည်တည်ချာချာရွေးချယ်စီခြင်းနဲ့မောပညာသင်ကြားမှုကိုအာလုံးမောပညာတက်မြောက်ကျွမ်းကျင်တဲ့မိသားစုတွေကြားမှာပဲထားရှိတဲ့နယ်လို့သူကတော့ယုံကြည်နေလေ။ဒါမှမှတ်ကဲမိဘကပေါက်ဖွားလာတဲ့ចောင်းသားတွေကိုခေါ်ပြီးတော့သင်ပြတာကိုသူကသဘောမချ။သူတို့တွေဟာယုံကြည်စရာမရှိဘူးလို့စိတ်ထဲမှာစွဲနေတယ်။တိတ်မကြပါဘူး။ Slytherin နဲ့ Gryffindor တို့ရဲ့ကြားမှာပြပြထက်ထက်အငင်းပွားရာကိစ္စတခုပေါ်လာပြီး Slytherin ကကျောင်းကိုစွန့်ခွာသွားတော့တာပါပဲ။ Beach ကနှကန်သားတွေကိုရှုပ်ရစုကခဏနားလည်လိုက်ပြန်ပါတယ်။သူ့ရဲ့ပုံစံကပင်ရွတ်နေတဲ့လက်အိုကြီးတကောင်နဲ့တူနေတယ်။ယုံကြည်လောက်တဲ့သမိုင်းအထောက်ထားတွေကတော့ဒီလောက်ထိပါပဲ။နောက်ပိုင်းအချက်လက်တွေဟာမိစာခန်းဆောင်ရဲ့စိတ်ကူးရင်ဆက်လွတ်တဲ့ဌာနကြီးကြောင့်တိတ်ပြော်မှရှင်းလင်းမှုမရှိဘူး။စကြောင်းပြန်ဆက်ရရင်တော့ Slytherin ကလူဝဲခန်းဆောင်တစ်ခုကိုရဲတိုင်းမှဆောက်လုပ်ခဲ့တယ်။အဲ့ဒီခန်းဆောင်ကြောင့်ဂျန်နဲ့တီထောင်သူတွေကဘာမှမသိကြ။ဒဏ္ဍာရီအရဆိုရင်တော့စလီထရီဟာမိစာခန်းဆောင်ကိုသူ့ရဲ့စစ်မှန်တဲ့မျိုးဆက်အမွေဆက်ခံသူဟာကျောင်းကိုရောက်မလာခင်အထိမ့်ထိတခြားဘသူမှဖွင့်လို့မရအောင်သူ့ပညာနဲ့ချိတ်ပိတ်ခဲ့တယ်။အဲ့ဒီမျိုးဆက်အမွေဆက်ခံတဲ့သူတယောက်တည်းကပဲမိစာခန်းဆောင်ကိုဖွင့်နိုင်နေ။အဲ့ဒီအခန်းလေးကခြောက်ချားစရာတွေကိုဖွင့်ထုတ်ပြီးတော့ကျောင်းမှာမောပညာမတင်ချိုက်တဲ့သူတွေအားလုံးကိုတုံ့တင်ရှင်းလင်းပြတဲ့နေရာမှာအတုံးပြုတ်လိုက်မယ်တဲ့။ Beach ကစကြောင်းကိုပြောပြပြီးတဲ့အခါမှာတဒန်လုံးတိတ်ဆိတ်ငြိမ်သက်နေကြတယ်။ဒါပေမဲ့လည်းခါတိုင်းလိုအဲ့ချင်မူတူနဲ့ငြိမ်သက်နေကြတယ်လို့မျိုးတော့မဟုတ်ဘူးပေါ့။အဲ့ဒီချက်ပုံပြမှာပြောပြလိမ့်မလားလို့အားလုံးကသူ့ကိုစိုက်ကြည့်နေကြတဲ့အချိန်
ဆန္ဒမပြည့်ဝမှုကလီဒူကိုလွှမ်းခြုံထားပါတယ်ပရိုဖက်ဆာဘစ်မှာအနေငယ်စိတ်တူလာပုံရတယ်ဒီဖြစ်ပျက်တစ်ခုလုံးဟာပေါက်တက်ကြရကြီးပဲတဘာဝအလျောက်ကြောင့်မှာဒီလိုအခန်းမျိုးကိုလိုက်ရှာနေရတဲ့အဖြစ်တွေချိန်ပေါင်းများစွာရှိခဲ့ဘူးတယ်မောပညာကိုအရန်ကျွမ်းကျင်တဲ့ဆုံးကဝေတွေလိုက်ရှာကြတာပေါ့အဲ့ဒီအခန်းကတကယ်မရှိပါဘူးရုံလဲတဲ့သူတွေကို၆လက်ပြောကြတဲ့ပုံပြင်တစ်ခုပေါ့တဲ့ဟာမီယိုရဲ့လက်ကဒီတွေကိုပြန်ရောက်လာပြန်ပါတယ်ဆရာအကန့်နေက၆ချားဆရာဆိုတာဘာကိုအတိအကျပြောချင်တာလဲအဲ့ရဟာစလင်ထရီနဲ့မျိုးဆက်အမွေဆက်ခံသူပဲထိမ့်ချုပ်နိုင်တဲ့ဘလူးတရေတချို့လို့ယုံကြည်ကြတာပါပဲပရိုဖက်ဆာဘင်က၆ကက်ရှတ်တဲ့အတန်နဲ့ပြန်ပြန်မပြောလိုက်တယ်အတန်နဲ့မှာတယောက်နဲ့တယောက်တုံလုံး၆ချားစွာနဲ့ကြီးလိုက်မိကြတယ်။ဘင်းတို့ငါပြောမင်းအဲ့ဒါတွေကတကယ်ရှိတာမဟုတ်။ဘာခန်းဆောင်ဘာဘီလူဘာတပန်မှလည်းမရှိ။ပရိုဖက်ဆာဘင်းကသူ့ရဲ့မျက်စုတွေကိုလန်လောရင်းနဲ့ပြောလိုက်ပါတယ်။ရှမက်ဖီနီကန်ကဒိုင်မက်ဆရာအဲ့ဒီခန်းဆောင်ကိုစလင်ထရီရဲ့စစ်မှန်တဲ့အမွေဆက်ခံသူပဲဖွင့်လို့ရတယ်ဆိုလို့ရှင်။တခြားဘသူမှရှာတွေ့နိုင်မှာမဟုတ်ဘူးပေါ့။ဟုတ်လား။အတိပဲမရှိတာ။အိုဖလာဟာတီယာပရိုဖက်ဆာဘစ်ကစိတ်ကိုချုပ်တီးထားတဲ့အတန်နဲ့ပြောလိုက်တယ်။ဟောဝတ်မှာတည်တန်းရှိကြစွာအောင်မြင်မှုရခဲ့တဲ့ကျောင်းဆရာကြီးတွေဆရာမကြီးတွေတောင်ရှာမတွေ့ဘူးဆိုမှတော့ဒါပေမဲ့ပရိုဖက်ဆာအဲ့ဒီအခန်းကိုဖွင့်ဖို့အောက်လန်မိစာပညာရက်ကိုသုံးရမယ်နဲ့တူတယ်။ဘာဘက်တီဘက်တီကအတန်ဆဆာနဲ့ထည့်ပြီးပြောလိုက်တယ်။စောင်းကဝေတွေကအောက်လန်မိစာပညာရက်ကိုသုံးလို့မမရဘူး။သူမတုံးတက်ဘူးလို့ဆိုလိုတာမဟုတ်ဘူးနော် basis beneath pay ရငါပြောပြမယ် debit တို့လိုမျိုးဆိုရင် professor b ကစိတ်ဆိုးမှန်ဆိုနဲ့ပြောလိုက်တယ်ဒါပေမဲ့ slithery နဲ့ပတ်သက်မှုရှိရမယ်လေ debit တို့ကပတ်ပတ်မပတ်သက်ဘူးလို့ dean thomas ကလည်းဝင်ပြောပါတယ်သူရတဲ့ professor b အတွက်လုံလောက်သွားပြီပဲဖြစ်ပါတယ်တော်လောက်ပြီဒါကရုံထဲပုံပြင်တစ်ခုပဲအဲ့ဒီအခန်းကတကယ်လည်းမရှိဘူးစလစ်ထရီကလိုဝဲတပြက်စီးထားတဲ့ဘီရိုတလုံးလိုဟာမျိုးတွေတောင်ဆက်လုပ်ခဲ့ပါရေးဆိုတဲ့အထောက်ထားမျိုးတစုံတစည်းမှမရှိပါဘူးဒီလိုယူးယူးနဲ့နဲ့ပုံပြင်မျိုးမင်းတို့ကိုပြောပြမိတာငါနောက်တရရတယ်ဂျေဇူပြုပြီးတမိုင်းစီကိုဒရက်ထဲရှိတဲ့ယာရီစီကိုယုံကြည်နိုင်တဲ့အမကန်ကြောင်းအတီးပြုတ်နိုင်တဲ့အချက်တွေစီကိုပြန်သွားကြရအောင်အဲ့ဒီနောက်မှာ9မိနစ်အတွင်းမှာပဲစာသင်ခန်းတစ်ခုလုံးကဖြစ်ရိုးဖြစ်စဉ်ထိုင်မိုင်းလေးလံမှုတီချက်ကိုပြန်လဲပြောမှနှမြုပ်သွားကြပြန်ပါတယ်။ဆလာစလီဒရင်ကမုံမမန်နဲ့ဦးချက်ကြောင်းငနေဦးကြီးစွာကအမြဲတမ်းကြားပုံးနေကြပြီ။ညစာမစားခင်စာသင်ချိန်အပြီးမှာရွေးအိတ်တွေကိုချားခဲ့ပြီးတောင်းသားတွေဖွေးဖွေးလုပ်နေကြတယ်။လူသားစက်ကြာတွေကိုဖျက်ဆီးကျိုးဝှက်ရင်းနဲ့ဒရွန်ကဟယ်ရီနဲ့ဟာမီယိုကိုပြောလိုက်တယ်။ဒါပေမဲ့မျိုးစစ်သွေးစွာကိုသူစားခဲ့မယ်ငါတကားမှမသိခဲ့မင်းတို့ငွေပုံပေးမယ်ဆိုရင်တော့ငါသူ့အဆောင်မှမနေဘူးအယူသားဆုံးပြောရရင်အဆောင်ရွေးတဲ့အုတ်ထုတ်ကသာငါကိုစလင်သားရင်မှာချားဖို့အတွက်ကြိုးစားခဲ့ရင်ငါယထာစီပြောမှာအိတ်ကိုတန်းပြန်မိမှာပဲဟာမီယွန်ကစိတ်အားထက်သန်စွာနဲ့ခေါင်းကြီးထောက်ခံနေပြီမဲ့လေဟယ်ရီရောဘာမှမပြန်ပြောသူ့ရဲ့ရင်ထဲမှာအစာအိမ်ပြုတ်ကျထားတယ်လို့မသက်မသာသူခံစားနေရတယ်ဟယ်ရီယာအဆောင်ရွှေ့တဲ့အုတ်ထုတ်ကသူ့ကိုစလီထရီမှာထားဖို့အပြင်းအထန်စဉ်းစားခဲ့သေးကြောင်းရိုနဲ့ဟာမီယာတို့ကိုတကားမှပြောမပြဘူးပေါ့အဲ့ဒီအဖြစ်ပျက်ကိုမနေ့တနေ့ကဖြစ်ခဲ့တယ်လို့ပဲသူ့အမက်ရနေသေးပါတယ်လွန်ခဲ့တဲ့တနေ့လောက်ကအုတ်ထုတ်ကိုသူ့ရဲ့ခေါင်းပေါ်မှာဆောင်းလိုက်တဲ့အချိန်သူ့နားထဲမှာကြားရတဲ့အတန်းတသေးလေးကိုပြန်လဲပြောမှကြားရောက်မိပါတယ်မင်းဟာကြီးကျယ်မြင့်မြတ်လာမှာသိရလားအဲ့ဒီနေရာတွေအလုံးမင်းရဲ့ကောင်းထဲမှာရှိနေတယ်စလီထရီကမင်းကိုခန္ဓာကြီးကျယ်လာအောင်လမ်းပြကူညီနိုင်တယ်အဲ့ဒါမယုံမရှိနဲ့ဒါပေမဲ့စလီထရီအဆောင်ကအောက်လန်မိစားဆုံးကဝေးတီကိုဝေးထုတ်ပြီးဆရဲတဲ့ကိုဂျာနစ်ပြီးချားတဲ့ဟယ်ရီကအသေးအံညင်းဆိုပါတယ်စလီထရီကိုမတော်အဲ့ဒီနောက်မှာအုတ်ထုတ်ကပြောလိုက်တယ်အိုးကောင်းပြီမင်းတည်ချားတယ်ဆိုရင်တော့ဂရစ်ဖစ်ဒေါ်ကပိုကောင်းပါတယ်ဟယ်ရီတို့လူအုပ်ကြီးကိုရှောင်ခွင်ပေးသွားနေတဲ့အချိန်ကိုလီခရီဖီကဖြတ်သွားပါတယ် Hi Harry Hello ကိုလီ Harry ကအလူအလျောက်ပြန်ပြန်မနှုတ်ဆက်လိုက်မိပါတယ် Harry
ကျွန်တော်အတန်နဲ့ကကောင်းလေးတယောက်ကပြောနေတယ်ခမညာတို့ပြီမဲ့ကိုလင်မအလွန်သီးကွေးလာတဲ့အတွက်ကြောင့်ခမကြီးစီကိုသွားဖို့သူ့စီကိုတိုးဝင်လာနေကြတယ်လိုင်းလုံးတစ်ဖွဲလူအုပ်ကြီးကိုကြက်ကြက်ခံမတွန်းလန်နိုင်ပါဘူးသူ့ကိုနောက်မှတွေ့မယ်ဟယ်ရီဝဝဝဝအော်တန်လေးကိုသာသူ့ကြားလိုက်ရပြီးတော့ကိုလင်ကတော့ပျောက်ကွယ်သွားတာဖြစ်ပါတယ်သူ့အတန်နဲ့ကကောင်းလေးကနေ့အကြောင်းဘာတွေပြောတာလဲဟာမီယွန်ကတွေ့တွေ့ဆဆနဲ့မေးလိုက်တယ်ငါကစလီသရီနဲ့မျိုးဆက်အမွေဆက်ခံသူလို့ပြောနေတာချင်တာပဲဟယ်ရီကအဲ့လိုပြောလေသူ့အစာအိမ်မှာအောက်ကိုတလက်မလောက်ထက်ပိုပြီးတော့မှနှိတ်ကျသွားတယ်လို့သူခန့်စားရတယ်နေ့လယ်စားစားချိန်မှာ Justice Fletchley ကသူနဲ့ဝေးရကိုအပြေးအလွှာထွက်ခွာသွားတဲ့အဖြစ်ကိုရုပ်တရက်ပြန်ပြောင်းမှတတိယလာတယ်ဒီမှာရှိတဲ့လူတွေကဘာမှမစူးရှုံတာပဲရွန်ကရိုရှာဆက်ဆုပ်သွားတယ်ပြောလိုက်တယ်လူအောက်ကတဖြည်းဖြည်းပါသွားပြီးနောက်ထပ်လေကားတစ်ခုကိုသူတို့အခက်အခဲမရှိတက်လာလိုက်ကြတယ်။မိစားခန်းဆောင်တကယ်ရှိတယ်လို့နင်းထင်သလား။ရွန်ကဟာမီယွန်ကိုမေးလိုက်ပါတယ်။မပြောတတ်ဘူး။တပည့်တို့ကသာမစ္စစ်နော်ရစ်ကိုမတကူတာခင်ရင်ငါ့ကိုစဉ်းစားစရာဖြစ်အောင်လှုပ်တာကတော့ဘယ်အရာကပဲသူ့မကိုပြူစာပြူစာ။အဲ့ဒီအရာကလူရောမဟုတ်နိုင်။ဟာမီယွန်ကပြောနေတဲ့အချိန်မှာသူတို့တောက်တစ်ခုကိုချိုးကွေးလိုက်ပြီးအရင်တစ်ခါပြူစာတိုက်ခိုက်မှုဖြစ်သွားခဲ့တယ်။လူသားဆက်ကြံရဲ့အဆုံးကိုရောက်နေကြောင်းသူတို့ကသူတို့တတိချမိသွားတယ်။မိတုပ်ကွင်းမှာတွဲလောင်းချီချခံရတဲ့ကြောင်မရှိနေတာကလွယ်ပြီးအောင်မှညင်ကွင်းတစ်ခုလုံးဟာအရိညာကအတိုင်းပဲရှိနေပြီ။မိစာခန်းဆောင်ပွင့်သွားပြီလို့ရှင်းသားထားတဲ့နေရာကိုမိပြီးကလထိုင်အလွတ်တလုံးမှရှိနေပါတယ်။ဒါဖေးဆောက်ကြည့်နေတဲ့နေရာဖြစ်မင်းရွန်ကတီတူရှည်ကျွလိုက်ပါတယ်။သူတို့တယောက်ကိုတယောက်ကြည့်လိုက်ကြတဲ့ချိန်လူသားစကြမှာလူသူကင်းမဲ့နေပါတယ်။ဟိုရှာတီရှာလှုပ်ကြည့်ရင်တော့ထိခိုက်နာကျင်စရာမရှိတော့ပါဘူး။ဟယ်ရီကသူ့ရဲ့လွှဲအိတ်ကိုချထားလိုက်ပြီးသူလေးဘက်ထောက်တွားတွားရအောင်ခြေလက်တွေကိုပြင်ဆင်လိုက်ပြီးတဲလွန်စတွေကိုလှိုက်ရှာနေပါတယ်။သူကမီးလောင်ရလေးတွေဒီမှာဒီမှာကြောင်လာကြည့်စက်ရည်စရာကောင်းနေ။ဟာမီယောကပြောလိုက်တယ်။ဟယ်ရီကမတက်ပြန်ရလိုက်ပြီးနေရံပေါ်ရှိစာတန်ရဲ့ဘေးကနေပတင်းပေါက်ကိုကြည့်လိုက်တယ်။ဟာမီယွန်ကပတင်းပေါက်မှန်ထိတ်တွေကိုလက်ညှိုးထိုးနေတာဖြစ်ပြီးအဲ့ဒီနေရာမှာပေကူအကောင်20လောက်ကတုတ်တီးတုတ်ပြပြေးနေကြတာပတင်းပေါက်မှန်ရဲ့အဲကြောင်းကလေးကြားကနေဖျက်တံဖို့အတွက်စူးစမ်းနေကြတဲ့ပုံပေါ်ပါတယ်ရှီလျားတဲ့ငွေရောင်ပေကူမြင်ကကျိုးတစ်ချောင်းလိုတွေ့လောက်ကျနေပြီးတော့ပေကူအလုံးကအဲ့ဒီကျိုးကိုတွေ့တက်ပြောင်းမှအပြင်ထွက်ဖို့အတွက်ကတော်ကမျောလုံနေတယ်လို့ပါပဲပေကူတွေတီလိုပြမှုမျိုးကိုနေတော့မြင်ဘူးလားဟာမီယွန်ကစင်စင်ဆာဆာနဲ့ပြောလိုက်တယ်။ဟယ်ရီကမမြင်ဘူးဘူး။မင်းရောမြင်ဘူးလားရွန်။ရွန်။ဟယ်ရီကပြောရင်းနဲ့နောက်ပြန်လှည့်ကြည့်လိုက်ပါတယ်။ရွန်ကကိုကိုကိုအနိုင်နိုင်ချုပ်တီးပြောင်းမှရက်နေပြီးထွက်ပြေးချင်တဲ့ဆန္ဒကိုမနေထိတ်ချုပ်ထားတဲ့ပုံပေါ်ပါတယ်။ဘာဖြစ်တာလဲကွာ။ငါပင့်ကူတွေကိုမကြိုက်ဘူး။ရွန်ကစိတ်မသက်မသားနဲ့ပြောလိုက်တယ်။အဲ့ဒါကငါတခါမှမသိဘူးကြည်စမ်း။စင်းရီဖော်တဲ့အခါကျရင်ပင့်ကူတွေကိုနေအချိန်ပေါင်းများစွာတုံးနေတာပဲ။ဟာမီယွန်ကရွန်ကိုအာအာသစ်စွာကြည့်နေပြောလိုက်ပါတယ်။တင်နေတဲ့ပစ်ကူတွေကိုတော့ငါအမှုမထားပါဟာ။သူတို့ရွှေ့လျားတဲ့ပုံစံကိုငါမကြိုက်တာပါ။ရွန်ကပတင်းပေါက်ကလွှဲပြီးတခြားနေရာတွေကိုပဲကြည့်နေမိအောင်တတိချိုင်းနဲ့ပြောလိုက်ပါတယ်။ဟာမီယွန်ကတခိခိနဲ့ရှိလိုက်တယ်။ဒါကြီးရည်စရာမဟုတ်။နေတိခဲ့မယ်ဆိုရင်ပေါ့။ငါတုံးနေတာလောက်တုံးက fresh ကငါရဲ့ငါရဲ့တဲ့ဒီဝက်ဝင်ရုပ်ကလေးကိုဆက်ဆုပ်ယွန်ရှာစရာကောင်းတဲ့အီယာမပင့်ကူကြီးတကောင်ဖြစ်အောင်ပြုစားပြစ်လိုက်တာငါသူ့ရဲ့ကစားစရာတပြက်စီကိုချိုးပြလို့တင်နေရတာဝက်ဝင်ရုပ်ကလေးကိုကင်ထားတော့အဲ့ဒီယောက်ကဂျုံဝင်နေချစ်တော့တဲ့အများကြီးထွက်လာရင်နေတော့လေပင့်ကူတွေကိုဘယ်သဘောကျနိုင်ပါ့မလဲသူကပခုံးတွတ်ပြရင်စကားကိုရက်လိုက်တယ်ဟာမီယွန်ကမကြီးမိအောင်အတင်းစူးစားထိန်းချုပ်ထားပုံရပါတယ်သူကြည့်ရတာလဲတိတာလုံးပါတယ်။သူတို့အကြောင်းအရာပြောင်းပြမဖြစ်မဲလို့စဉ်းစားမိပြီးဟယ်ရီကတော့ပြောလိုက်တယ်။ဒီကျက်ပေါ်ဟာရေတွေကိုတတိချသေးလား။အဲ့ဒီရေတွေကဘယ်ကရောက်လာမှမသိဘူးနော်။အခုတော့တယောက်ယောက်ကတုတ်ပြစ်လိုက်ပြီ။ဒီနားအထွက်လာတာကွာ။ဒီမှာတကားနဲ့တပြင်းညီဖြစ်နေတာ။ရွန်ကသူ့ကိုသူထိမ့်သိမ့်ပြီးဖေ့ရဲ့ကလထိုင်ကိုကြော်ပြောမှခြေလဲအနေငယ်လက်ရှောက်သွားပြီးတကားနေရာကိုညွှန်ပြရင်းနဲ့သူပြောလိုက်တယ်။သူကတကားဝရဲ့ကြေးလက်ကြိုက်ဖို့ကိုလမ်းကြိုက်လိုက်ပေမဲ့လေက
ไก่มีดาเนะตะไบเนะตุเลโกมีหลอกคันท้าไล่ยะตะโลမျိုးตุกเนะผิดตวาเรบาผิดตวาอะเลกว่าอะเทวินโลมะผิดบูกว่าเอ่ราไมงลีไอ้ตาจีรอนกะเอลูเบ้คับเป็ดๆပြောไล่ပါเรอ๋อโรยอะเทมาเตียวมาไม่ရှိပါหรอเฮ้ด่างูจินเตตะเยมามาราเตยเนี่ยลิล่ะงวยจีจายะอ๋อฮามิโยกะมาตะทะยัดပြီးออกมาပြောไล่จีไอ้ดีนอกมาပြက်နေသည်စရိတ်ဆိုင်ပုတ်ကြီးကိုအပြက်ခါပြုတ်ပြီးသူမကတကားကိုဖွင့်လိုက်တယ်။အထဲမှာမောင်ရိပ်တန်ပြောင်းမှပိုင်ပိုင်နေပြီ။ဟယ်ရီဝင်ခဲ့ပူးသည်မကိုလည်းတက်စင်ခန့်တွေထဲမှာစိတ်တကြအားငယ်စရာအကောင်းဆုံးခံမယ်။ဝဲအပ်ပြီးအဆက်အပြောက်တွေစွန့်ထင်နေတဲ့မက်ချက်ကြီးရဲ့အောက်မှာပဲ့နေတဲ့ကြွေစလုံးအတန်းလိုက်ကိုစီထားတယ်။ကျဲပြင်းကစူထိုင်းနေပြော့ဖျောင်းတိုင်ပန်းဆိုင်တွေထက်ပိုပြော့တူတောင်းစွာနဲ့လောက်ကျဲနေတဲ့ဖျောင်းတိုင်ငုတ်တုတ်တွေကတော့မောင်ဝဝလင်းယောက်ကကျဲပြပေါ်ကိုကြပြီးရောက်ပြန်ဟက်နေပါတယ်။အခန်းငယ်လေးတွေရဲ့တစ်သားတကားမှာပုံးရပက်ရတွေနဲ့အလွန်လွန်အဖက်ဖက်ကွာကြနေပါတယ်။တကားတစ်ချက်ကတော့ပက်တာတွေပြုတ်ထွက်ပြီးတွယ်လောင်ကြီးဖြစ်နေတယ်။ဟာမီဝါကတော့သူ့မရဲ့လက်ချောင်းတွေကိုနှကန်းနဲ့ဖိကန့်လိုက်ပြီးအခန်းငယ်တွေရဲ့အဆုံးကိုဆက်လျှောက်သွားလိုက်ပါတယ်။အဲ့ဒီနေရာကိုရောက်တဲ့အခါမှာသူ့မကနှုတ်ဆက်လိုက်တယ်။ဟယ်လိုမာရတဲနေကောင်းနေနော်ဟယ်ရီနဲ့ရွန်ဒိုကအဒီနီယာကိုတွားကြည့်လိုက်ကြတယ်။မော်ရတဲကရှည်ဆွေးအိမ်သား၃ရေစလားတဲ့မှာမြုပ်ချီပေါ်ချီဖြစ်နေပြီးသူ့မရဲ့မေးစစ်လေးကိုပဲဖော်ထားပါတယ်။